ကျောင်းရဲ့နှလုံးသားတကားကိုခေါ်မင်းမကခံစားတဲ့ကိုဆောင်ရတဲ့လူတယောက်ခဏတစ်ဖြုတ်ရင်ခုံချင်မဟုတ်မင်းလေးလေးအောင်တော့ကြိုးစားပြီးတက်တက်ပြမယ်မင်းလေးသူမင်းလေးတယောက်ရဲ့နှလုံးသားတကားကိုခေါ်မင်းမကခံစားတဲ့ကိုလေးနဲ့ချတဲ့တယောက်ခဏတစ်ဖြုတ်ရင်ခုံချင်မဟုတ်မင်းလေးလေး